ေကောင်လောက်တူပြင်ပန်းပန်းလုပ်ပြီးအိမ်ပြန်ရောက်လို့အနားယူရမယ့်အချိန်မှာမောချက်နေပြီလားစိတ်မပူပါနဲ့လေးအတွက် CB Bank ရဲ့ Home Loan လာပါပြီ။သင်တို့ကနေထိုင်မှုနဲ့ကိုယ်ပိုင်အင်းလေးပိုင်ဆိုင်မှု CB Bank နဲ့ချိတ်ဆက်စု။